Hallo, Mingla. ဒီမှာဒီဗီဒီယိုမှာဆိုလို့ရှိရင်ကျွန်တော်တို့ဘာကိုမျှဝေပေးချင်တာလဲဆိုတော့ကျွန်တော်ဒီကျွန်တော်ရဲ့စာအုပ်ထဲကအကြောင်းအရာလေးအကြောင်းကိုပြန်ပြီးတော့မျှဝေချင်တယ်ပေါ့နော်။အဲ့တော့စာအုပ်ထဲမှာဘာတွေပါလဲဆိုတော့ဒီ RCD အကြောင်းအရာတွေပါတယ်။အဲ့ထဲမှာကျွန်တော်စီမှာရှိနေတဲ့ဒီ RCD ပေါ့နော်။ဒီ RCD အကြောင်းအရာလေးကိုကျွန်တော်ဒီပြန်ပြီးတော့ပြန် sharing လုပ်ပေးချင်တာပေါ့နော်။ဒီမှာဆိုလို့ရှိရင်RCCB ပေါ့နော် RCCB ဒါ type B ပေါ့နော် 40 MB ဒီမှာကတော့ကျွန်တော်တို့ဒါ 4-pole ပေါ့နော် 4-pole ဒါ neutral အဲ့တော့ဒီဘက်မှာဒါ line 1 2 3ပေါ့နော်အဲ့တော့ 4-pole RCD တစ်လုံးtype B ပေါ့နော် type B နောက်ပြီးတော့ဒီမှာဗာရေးထားလဲဆိုတော့ 30 mA ဒါတော့သူကဒီ type B ရဲ့ sample ပုံပေါ့နော်အထက်မှာဘလို့တိစောက်ထားတယ်ဆိုတဲ့ပုံစံဖြစ်ပါတယ်ဒီမှာကတော့သူရဲ့ဒီ protection type B မှာဘာတွေ protect လုပ်ပေးရဲဆိုတဲ့ sample လေးတွေဒါကိုလည်းကျွန်တော်ဒီစာအုပ်ထဲမှာဆိုလို့ရှိရင်လည်းကျွန်တော်လေ့လာမိသလောက်ပြန်ပြီးတော့ sharing လုပ်ထားတာရှိပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီမှာ type B မှာဆိုလို့ရှိရင်ဒီ thin guitar လေးတွေဟာတစ်ခုချင်းစီကဒီဟိုလာပေါ့နော်ဟိုဒါဆိုလို့ရှိရင် type A ရဲ့တင်ဂီတာလေးပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင် type A မှာဆိုလို့ type A ဆိုလို့ရှိရင်သူကဒီ sine wave sine wave နဲ့သူက pulsating DC ပေါ့နော်ဒီနှစ်ခုကိုသူက protect လုပ်ပေးတာအဲ့တော့နောက်တစ်ခုကတရားပါလဲဆိုလို့ရှိရင်သူကဒီ frequency switching လုပ်ပေးတဲ့ပစ္စည်းတွေမှာသုံးတာပေါ့နော်အဓိကကတော့ဒီ frequency များတဲ့ဒီ high frequency high switching frequency လို့ပဲသုံးမလားပေါ့နော်ဒီအဓိကကကျွန်တော်ဒီ AC DC ဒီ switching လုပ်ပေးတာပေါ့နော်အဲ့တော့ VFD လိုအားမျိုးတွေသုံးတဲ့နေရာတွေပေါ့နော် VFD လိုအားမျိုးတွေသုံးအဓိကတော့ဆက်လီကားတွေပေါ့နော်ဒီလိုအားမျိုးတွေမှာသုံးတာရှိတယ်ပေါ့နော်နောက်တစ်ခုကဒီမှာဆိုလို့ရှိရင်ဒီဘက်ကပါလဲဆိုလို့ရှိရင်သူကဒီ leakage residual current ကတကယ်လို့ဒါ DC ဖြစ်ခဲ့ရင်ပေါ့တချို့နေရာတွေမှာ DC ဖြစ်ခဲ့ရင်ဘယ်လိုနေရာမျိုးတွေလဲဆိုလို့ရှိရင်ဒီ electric car အသွင်းတဲ့နေရာတွေမှာဆိုလို့ရှိရင်တော့ဒါ type B ကိုသုံးရမယ်ဆိုပြီးတော့သူကဒီ standard ထဲမှာဒီရေးပေးထားတယ်ပေါ့နော်ဖော်ပြပေးထားတယ်သို့တော်လည်းပဲ type A ကိုသုံးလို့ရတယ်သို့တော်လည်း type A သုံးမယ်ဆိုလို့ရှိရင်တော့သူ့ရဲ့ဒီ charger ထဲမှာအခြား protection တွေလည်းထည့်ပြီးတော့သူကသုံးပေးရမယ်ပေါ့နော်အဲ့ဒါကိုလည်းကျွန်တော်ဒီ EV charging system စာအုပ်ထဲမှာဖော်ပြပေးထားပါတယ်ဒါကတော့လက်ရှိဒါကျွန်တော်ကျွန်တော်ရှိမှာရှိနေတဲ့ type ဒီ brake car လေးပေါ့နော်နောက်တစ်ခုကနောက်တစ်ခုဒီမှာဆိုလို့ရှိရင်နောက်ထပ် breaker တစ်လုံးကဘာမျိုးစားလဲဆိုလို့ရှိရင် type A အဲ့တော့ type A type A မှာဆိုလို့ရှိရင်လေဒီမှာဆိုလို့ရှိရင် type A 30 mA အဲ့တော့ type A 30 mA ဒီမှာသူပုံလေးက type A ရဲ့ပုံလေးအဲ့တော့ကျွန်တော်တို့ရှိမှာအများစုသုံးနေတဲ့ RCD တွေက type AC ပေါ့နော် AC ဒါကဒီထဲမှာမြင်နေရတာ type A type A ကသူက protection လုပ်ပေးတာကဒီ sine wave ပေါ့နော် pure sine wave ကျွန်တော်တို့ sine wave ပဲသုံးလာမှာ sine wave နောက်တစ်ခုကဒါကတော့ pulsating DC ပေါ့အဲ့တော့ DC ရောမစစ်သေးဘူးပေါ့နော် DC မစစ်သေးတဲ့ဟာမျိုးအဲ့ဒီဟာကိုသူက protection လုပ်ပေးတာအဲ့တော့ဒီမှာသူ့ရဲ့ဒီထက်မှာတိစောက်ထားတဲ့ဟာက sensing လုပ်ထားတဲ့အပိုင်းကိုဘယ်လိုမျိုးလုပ်ထားလဲဆိုတဲ့ဟာကိုသူကပြပေးထားတာပေါ့နော်အဲ့တော့ဒီကျွန်တော်တို့တစ်ခုအရေးကြီးတာက RCD ကိုဆန်းတဲ့အခါမှာဒီ test clock နှိပ်ပြီးဆန်းတဲ့ဟာကဒီသူ့ရဲ့ operation ကောင်းမကောင်းကိုပဲဆန်းလို့ရတာသူ့ရဲ့တကယ်ဘလောက်လျှက်စစ်ယူစိမ့်တဲ့အချိန်မှာဘလောက်မီလီစက္ကန့်ပြုတ်ကျသွားတယ်ဆိုတော့ trip ဖြစ်တယ်ဆိုတော့အကြောင်းအရာတော့ကျွန်တော်တို့ဒီဟာနှိပ်ယူနေတော့ဆန်းလို့မရပါဘူးဒါကတော့အရေးကြီးတယ်တည်တည်နေဆိုတဲ့အချက်တစ်ခုပေါ့နော်အဲ့တော့ဒီနောက်တစ်ခုကဒီမှာသူကဒီမှာဆိုလို့ရှိရင်သူကဒီ neutral ရဲ့နောက်ထပ်ဒီမှာဆိုလို့ရှိရင်နောက်ထပ်ဒီ line တစ်ခုပေါ့ဒီခြား line တွေက line တစ်ခုနဲ့သူကဒီမှာ resistor တစ်ခုခံပြီးတော့သူကဒီမှာခလုတ်လေးတစ်ခုထည့်ထားတာဒီနှစ်ခုကိုထည့်တယ်ဆိုရင်သူတို့ကဒါ short circuit ပုံစံမျိုးဖြစ်ပြီးတော့ trip ဖြစ်တာပေါ့နော်အဲ trip ဖြစ်ပြီးတော့ဒါသူကဒီ operation ပေါ့အဲဒါ trip mechanism ကောင်းမကောင်း protect စန့်ကြည့်တဲ့ဟာကိုသူကစန့်ကြည့်ဖို့လုပ်ပေးထားတာပေါ့နော်ဒါကြောင့်မလို့6လတစ်ကြိမ်တစ်လတစ်နှစ်တစ်ကြိမ်ဒီလိုမျိုးသူပြောထားတာတော့ပုံမှန်ဆိုရင်လာတိုင်းပေါ့နော် mentally ဒီလိုမျိုးလဲစန့်ကြည့်ပေးတင်နေပေါ့နော်သူရဲ့ဒီ RCD တွေကိုကောင်းမကောင်းအဲ့တော့ RCD ကောင်းမကောင်းကတော့ဒီခလုတ်နှိပ်ယူနေတော့ပုံမှန်ကျွန်တော်တို့ဒီတရားရာခိုင်နှုန်းကတော့ဘယ်လိုမှမသိနိုင်ဘူးပေါ့နော်ဒီခလုတ်နှိပ်တယ်ဆိုလို့ရှိရင်ဒီ RCD အတွင်းထဲမှာ mechanism ကောင်းမကောင်းပဲသိနိုင်ပဲပေါ့အဲ့တော့ဒီမှာဆိုလို့ရှိရင်ဒီ breaker နှလုံးပေါ့နော် breaker နှလုံးကိုကျွန်တော်တို့ဒီမှာရှင်ကြည့်လို့ရအဲ့တော့ရှင်ကြည့်တဲ့အခါမှာသူ့ရဲ့ပုံစံပေါ့နော်အတွင်းထဲမှာ
ဖွဲ့စည်းတိစောက်ဖို့မတူဘူးဘာလို့လဲဆိုတော့ type မတူလို့ type မတူတဲ့အတွက်သူကဒီ type B ကသူကအဓိကကတော့ဒီမှာဘာကွာသွားမလဲဆိုလို့ရှိရင်ဒီ frequency frequency ရဲ့နောက်တစ်ခုကဒီDC ဘောနော် DC leakage ဒီ frequency ဖြစ်တဲ့အခါမှာ frequency တွေ high frequency residual ဘောနော်အဲ့တော့သူက residual current နေအကုန်လုံးအဲ့တော့ residual တွေမှာမှဒီမှာဆိုလို့ရှိရင်ဒါကဒီမှာ high frequency residual current အဲ့တော့ residual တော့ residual current ပဲဒါပေမဲ့ကျွန်တော်တို့ frequency ရှိဒီများများတုံးတဲ့အခြေအနေမျိုးတွေပေါ့နော်အဲ့တော့ဒီဟာရဲ့ဒါကတော့ type F ပေါ့အဲ့တော့ကျွန်တော်ဒီမှာ type B ဆိုလို့ရှိရင်တော့ဂျာဒီဟာတွေအကုန်လုံး protect လုပ်သွားရအောင်ပဲသူကဒီဖော်ပြပေးထားတာပေါ့နော်ဒီမှာ type B အဲ့တော့ဒါကတော့ဒါဟိုကျွန်တော်စာအုပ်ထဲကအကြောင်းအရာကိုပဲပြန်ပြီးတော့sharing လောက်တာပေါ့နော်အဲ့တော့ဟိုကျွန်တော်လည်းအကုန်လုံးမှတ်မိမနေဘူးပေါ့နော်အဲ့တော့စာအုပ်ထဲမှာပဲတချို့အကြောင်းအရာတွေပြန်ပြီးတော့ကြည့်ပြီးတော့ပြန်ပြီး sharing လုပ်ပေးတာအဲ့တော့နောက်တစ်ခုကဒီ RCD type B ကကြတော့ကျွန်တော်တို့ဒီ EV charger တွေမှာသုံးရမယ်ဆိုတော့လည်းပဲလက်ရှိဒီဈေးနှုန်းပေါ့နော်ဈေးနှုန်းကကြတော့ type B ကကြတော့ဒီ RC ထဲမှာဈေးအများဆုံးဖြစ်နေတဲ့အခြေအနေမျိုးတော့အခြေအနေတော့ရှိတယ်ပေါ့နော်ဒါကတော့လက်ရှိဒီပစ္စည်းလေးတွေရှိနေတဲ့အချိန်ရှိနေတဲ့အတွက်ဒါပြန်ပြီးတော့ sharing လုပ်ပေးတာဖြစ်ပါတယ်ပေါ့နော်